That's it. Yeah, the officer in charge has already, it has just changed the setting and we see what you can share it now. I can't share. You can. We share the version. Thay được. Dạ dạ, một điều bông mà bò mà chi được dạng này. Thì mà bò người, em mà thành chi được. Dạ này, em mong con nào chỉ là xe đâu biểu là. So they're sharing their screen, but they have to give me permission so I can share my screen. အခုကဆရာခေါ်တာဆရာတို့ကဆရာတို့ရဲ့ screen share ဟာလုပ်လိုက်တာပေါ့နော်သူလိုပြရမှာသူ permission ပြန်ပေးပြီးပေါ့နော်သူ screen share လုပ်ရအဲ့လိုမျိုးဟုတ်နော် that's what is supposed to Okay, hello everyone. I am going to share with you some principles of mediation. Okay, hello, the mediation can be the principle one So just for a disclosure, this is an introduction to the nature of mediation. It is not an official training. However, I hope that this will help you gain understanding on how to facilitate dialogue between opposing sides. And my role here is just to offer insight on mediation, but I will not be giving political commentary on Myanmar. Okay, disclosure for policy the mediation
ကြားဝင်ခံတည်ရစီဒီလိုက်ရှိတဲ့ခံတည်ရဲ့သဘောတဘာဝကိုသိစတဲ့ introduction သဘောပါပဲအကြည့်တဝိပြောရမယ်မဟုတ်ပါဘူး introduction သဘောပါပဲနောက်ဒီအခုကျွန်မပြောမယ်တတိယပြောမယ်ဒီ official ဒီ training က official training မဟုတ်ပါဘူးတရားဝင်သင်တန်းမျိုးမဟုတ်ပါဘူးဆိုတော့ဒီသင်တန်းတက်လို့ဒီလိုအင်ဖတ်ပြုမယ်လက်ခံရမယ်အဲ့လိုမျိုးတော့မဟုတ်ပါဘူးဒါပေမဲ့တတိယအနေနဲ့ပြောမယ်အခုပြောကြတဲ့ဟာကဒီပฏิပက္ခဖြစ်နေတဲ့အဖေပေါ့နော်ဒီအဲ့ဒီအဖေထားတဲ့မှာထားတော့ဒီတွေ့ဆုံဆွေးနွေးလို့ဆောင်ရွက်ပေးတဲ့ဆိုလို့ပုံဆောင်ရွက်ပေးတဲ့ယူရတဲ့ပတ်သက်ပြီးတော့အခြေခံတော့နားလေခုဒီနားလေသူရရှိနေလို့ဖြစ်ပါတယ်ပြီးတော့အခုဒီပြောပြတာကိုနားထောင်ခြင်းအားဖြင့်နောက်ဒီလိုရဲ့အခုဒီမှာအခန်းကဏ္ဍကတော့ဒီကအခုဒီ mediation နဲ့ပတ်သက်တာကိုဒီ insight သိအောင်ပြောပြတယ် offer လုပ်တာဒါပေမဲ့ပြီးတော့အနေနဲ့မြန်မာနိုင်ငံရေးနဲ့ပတ်သက်တာကိုဘာသာပြန်ပြီးဆိုပါဘူး So before I start, I wanted to share with you some quotes that capture the essence of what the process of mediation is like. So the first quote says, between stimulus and response, there is a space. In that space is our power to choose our response. In our response lies our growth and our freedom. The other quote is, the quality of our lives depends not on whether or not we have conflicts, but on how we respond to them. Another one is, peace is not the absence of conflict, but the ability to cope with it. And then the last one says, we have 2 ears and 1 mouth so that we can listen twice as much as we speak. Okay, actually, it's not the mediation that the mediation gets from the power which is affect the value, the glass in mind, something in mind. As much as stimulus and response, not the terms of something space to see any space မှာပေါ့နော်ဒီ technique ကြားထဲမှာရှိတဲ့ space အဲ့ဒီမှာကျမတို့ရဲ့ဒီလိုရဲ့ power ပေါ့နော်အဲ့ဒါကဒီတုံ့ပြန်နေဆိုတာကိုဒီချင်နေသူရဲ့ဆွမ်းအားပေါ့ power အဲ့ space မှာရှိပါတယ်အဲ့ဒီဒါကကြားမှာရှိတဲ့နေရာပေါ့နော်အဲ့တော့အဲ့ဒီကျွန်တော်တို့ရဲ့ဒီဘယ်လိုရွေးချယ်ဘယ်လိုတုံ့ပြန်လဲဆိုတော့ဒီကိုပြီးတော့ကျွန်တော်ရဲ့လို့ဒီပေါ့နော်နောက်ပြီးတော့ freedom ပေါ့ဆိုတော့ဒီပုံမှန်ရွေးချယ်တဲ့ပုံစံပြီးတော့ရဲ့အောင်မြင်တဲ့ဒီလိုဖြတ်တန်းတယ်ပေါ့နော်ဒီကံနေအဲ့ဒါပြီးရတဲ့ဒီလားဆိုတော့ဒီက liberation ပေါ့စိတ်ပိုင်းဆိုင်ရာခံစားချက်အဲ့ဒီပါတယ်and what is your essence of conflict the conflict ဒီကထားရရှိတာဒီရဲ့ဒီလိုဆိုပါဘူးဒီရှိတဲ့ပဋိပက္ခတွေဒီလိုပုံပြနေဘယ်လိုဒီ definition နဲ့တော့ဘယ်လိုချက်ခံအဲ့ဒါဒီပါတယ်နောက်တစ်ခုကတော့ဒီမာရီရဲ့ဒီလို quality life quality ပေါ့နော်ဒီဘဝရဲ့ quality က conflict ရှိနေမရှိဆိုတာတော့ဘယ်လိုပြရလဲဒါပေမဲ့ဒီလို conflict ပဋိပက္ခတွေကိုဒီလိုကဘယ်လိုတုံ့ပြန်နေတော့လဲဒီပါတယ်ဒီရဲ့ဒီဟာရဲ့ဒီကနောက်ဆိုလို့ဒီကတော့
ကျွန်တော်တို့ကနားဆင်ရဲ့ပြဿနာပါရှိပါတယ်ဒီလိုမျိုးကပုံပြီးတော့နားထောင်နိုင်ပါတယ်ပြောတာကနားထောင်နေကြတာနားထောင်နေကြတာပြသဖို့များပါတယ် So, what is mediation? In the process of mediation, there is a neutral party who helps the opposing parties engage in dialogue to reach a resolution that is sustainable, voluntary, and non-binding. Sometimes the mediator is not entirely neutral, so in this case, they must be aware of their biases and remain impartial. There can be formal mediators who engage in conflict resolution professionally as a job, or informal mediators, like I'm assuming, like in this case, who would want to assist during conflict by facilitating conflicting parties to reach a solution. The mediation is NTV solution, the neutral party, but not penalized. အဖွဲ့အစည်းရှိပါတယ်။အဲဒီအဖွဲ့အစည်းကနေပြီးတော့ခုနတစ်ဖက်နဲ့တစ်ဖက်ပဋိပက္ခဖြစ်နေတဲ့အဖွဲ့အစည်းတွေပေါ့နော် opposing party တွေကိုသူတို့ကိုဒီ dialogue မှာဒီဆွေးနွေးရပေါ့နော်တွေ့ဆုံဆွေးနွေးရ dialogue မှာပါဝင်လာအောင်လို့သူကကူညီပေးတာပါအဲဒီ family ရဲ့အဖွဲ့အစည်းတွေကနေပြီးတော့ပဋိပက္ခဖြစ်နေတဲ့အဖွဲ့အစည်းကို dialogue ဆွေးနွေးရအောင်ကူညီပေးပါတယ် အဲ့ဒါလို့ဆွေးနွေးပြီးတဲ့အခါမှာတွေ့ဆုံဆွေးနွေးပြီးတဲ့အခါမှာသူတို့ကဒီ resolution ပေါ့နော်ဘယ်လိုလုပ်လဲဆိုတာဆုံးဖြတ်တာမျိုးပေါ့ဒီလို resolution တစ်ခုပေါ့ဆုံးဖြတ်ချက်တစ်ခုလုံးနိုင်ချနိုင်အောင်လို့ဆွေးဆုံဆွေးနွေးတာပါအဲ့ဒီ resolution ကလေသူက sustainable ဖြစ်တာဒီရှိကြရပါမယ်ဒီတိုင်းပြန်ရမယ်နောက် voluntary ပေါ့နော်ကိုယ့်ရဲ့တယောက်ချင်းတယောက်ကအသေးချက်ရှိလို့ပုံစံနဲ့ကိုယ်ကြီးဆန္ဒပြဆုံးဖြတ်တာမျိုးအဲ့ဒီကြီးရဲ့ဆန္ဒနဲ့ဆုံးဖြတ်တာမျိုးတွေနောက် non-binding ကတော့အမှန်ပဲခင်ရပါတယ်တခါရန်ကုန်အခါမှာဒီလို mediator ကဆင်ပြေပြီးတဲ့သူကလုံးဝမရရ neutral ဖြစ်ဘူးပေါ့နော် ban လိုက်တာလုံးဝမရရတော့ ban လိုက်တာဆိုတာဖြစ်မှာပေါ့နော်အဲ့ဒီခါမျိုးမှာban လိုက်တာမျိုး neutral လုံးဝ entirely neutral ပေါ့လုံးလုံးများ ban လိုက်တာမျိုးမဟုတ်နိုင်တဲ့အခြေအနေမျိုးလည်းရှိနိုင်ပါတယ်အဲ့လိုအခြေအနေမျိုးမှာဆိုလို့ရှိရင်ဒီခံဖြေပေးတဲ့ mediator ကသူတို့မှာရှိတဲ့ bias ပေါ့နော်တခုခုban လိုက်တဲ့ဟာမျိုးပေါ့နော်ဒီပါဝဲရှိတဲ့ bias တွေအဲ့ဒါကိုသိရပါမယ်ပေါ့နော်ကိုယ့်ရဲ့ bias တွေကိုသိရတဲ့အခါမှာ impartial ပေါ့ဒီဘက်မှာမလိုက်နိုင်အောင်မလိုက်ဖြစ်အောင်ကြိုးစားပြီးတော့နေရပါတယ်နောက်တစ်ခုက mediator စီကformal mediator ပေါ့နော်တရားဝင်ပေါ့ mediator နေနဲ့တရားဝင်လောက်ကိုင်းရဲ့ဒီရှိတယ်လို့ဒီ informal mediator ပေါ့အဲ့လိုသဘောနဲ့အခြေအနေတစ်ခုတည်းအပရိပတ်သက်တစ်ခုကိုဝင်ပြီးတော့ပူပြီးတော့ခံဖြေပြီး informal mediator ဆိုရင်ရှိပါတယ် formal informal ရှိနိုင်ပါတယ်ဆိုတော့ formal mediator စီကတော့ဒီ conflict resolution ပေါ့နော်ဒီဘက်က equation ရဲ့ခါမှာသူက professionally ပေါ့သူကဒီပညာရေးကိုဒီလမ်းကြတင်ထားတယ်တင်ထားပြီးတော့သူက investigation နဲ့ informal mediator လည်းရှိပါတယ် informal mediator ကတော့ဒီပဋိပက္ခကိုတက်ဆိုင်communication ပေးချင်တာပေါ့နော် communication ပေးမယ်ဒီ conflict team parties တွေပေါ့ပဋိပက္ခဖြစ်နေတဲ့အဖွဲ့အစည်းတွေကိုဒီလို solution တစ်ခုပေါ့နော် ဖြေရှင်းနိုင်အောင်လို့ဒီရဲ့ဒီပါ mediators ညာ So informal mediation is intended to help each side understand each other's viewpoints, develop options, and articulate some informal agreed upon guidelines regarding on how best to move forward. So in informal mediation, all parties agree to not share what is said within the mediation outside of the mediation, and they
basically have an opportunity to listen and be heard. So in informal mediation, the participants, not the mediator, the participants, so people from different sides, they have the opportunity to listen to each other, and they can come up with agreeable resolutions. 萨摩佛品 That's really I wanted the talking about the slide or Oh, that was just a side note, but I can try to send that to you. Let me see if I can send that to you. the item. Mhm. Let me set that right now. I'm going to send it to you in the chat, if that's okay. Okay. Khi qua thì mà thì dành cho bạn thì đó là được làm cho bạn rồi thì information đó nó under the law can be out đó rồi other information cái này nó đi ra này điều chỉnh mà này sự đó thì thì bắt đầu thì把这些的脑袋里中啊，像这些mediation 对吧？就常常需要的都是这个，像这些 process 嘛，这个呢，正常到底哪里？哎，他们都这个常常要到哪里？哪有什么不一样的？那平常呢？这个呢，还有个报告呢，像这些就是在咱们上，这样的，mediation这样的有咱们上有改变后的，有个报告像这些比如啥的，也是也知道了，这个地方话是也会是，就是看来是哪里啊？就是看这块会有点哪里不是哪，也不一样啊。就是看来这块也是年龄，这块你就看哪里对吧？第二行嘛 ，option 里头那现在 option 里抢出来就是提醒人家里头，那就主要是这么搞的 option 是抢出来的，下第二行嘛，就我离开了喏，也就是我就离开了，就是开南极，我唱的开南极的 A 种嘛，我离开我他妈有我离开海就是岁月可能是在怎么在比咯，所以在上面谈下来，我 informal mediation massage 嘛。会，然后你个家庭也会把这些功啊，都要好好去查下来，有哪里说就是啥，你那些 information，像你那些对嘛，情就会好一点，that's my intent，把这个一个我就下来。第二嘛呢，像这边 mediation process 第二的是嘛呢，把第二个来培养，就讲学的经验成。There are different mediation styles. The first one is called evaluative mediation. An evaluative mediator would maintain control of the mediation process.
They can speak to each party's strengths and weaknesses. These mediators are more likely to make recommendations based on their experiences. And this form of mediation is most useful when there is a time crunch, so meaning there's very little time, or when there is an uneven power dynamic. mediation style ပေါ့နော်ဒီလိုမျိုးပြန်ပြီးတော့ပုံစံအမျိုးမျိုးရှိပါတယ်ပထမအခုဒီလိုပြောမယ်ပုံစံကတော့ evaluative mediation ပေါ့ပါတယ်ဆိုတော့ engage နဲ့ပြီးတော့ဒီရဲ့ဒီနော်ဖြစ်ပါတယ်ဆိုတော့အဲ့ဒီကကြတော့ဒီ evaluative mediation ဆိုတော့ the candidate ရဲ့ဒီက engage နဲ့ဒီရဲ့ candidate ရဲ့ဒီက mediation process ဒီတစ်ခု candidate ရဲ့ development ဆိုတာမှာသူကcontrol ယူထားတယ်နော်သူကဒီချင်းကိုသူဒီမှာ control ယူထားတယ်ပေါ့နော်ဒီအားကိုအဲ့ချင်းကိုသူ mediation လုပ်ပေးပါတယ်ဆိုတော့သူကဒီအဖွဲ့အစည်းတစ်ခုစီရဲ့ဒီ conflict မှာဒီပဋိပက္ခဖြစ်တဲ့အဖွဲ့တစ်ခုစီရဲ့သူရဲ့အားနည်းချက်အားသာချက်တွေကိုပြောပြပါတယ်ပြောပါတယ်ဒီအခါမှာသူကသူရဲ့အတွေ့အကြုံတွေအရာသူကအကြံပြုနော်ပြောတာ mediation ကိုလုပ်တယ်အဲ့လို recommendation ကိုသူဒီရှိပါတယ်ဆိုတော့ဒီလိုမျိုး creative mediation အကဲဖြတ်တဲ့ activity ကဘယ်လိုအချိန်မှာသုံးနေလဲဆိုတော့အချိန်သိရှိမှအချိန်ရဘူးဒီရအောင်ဆိုလို့ရှိရင်ဒီကတော့ပါတယ်အဲ့ဒါကဒါကြတဲ့ပါဝါမမျှပါတော့ဒါကအားအင်းဆောင်ရဲ့ဒီအောင်ညတဲ့အချိန်မှာရဲ့ပုံရင်းတင် The next mediation style is called transformative mediation. Transformative mediators with conflict resolutions by stepping back and giving control over to the involved parties. So in this case, during the mediation process, instead of strictly controlling it, the mediator would step back and allow the opposing sides to control how that process is going. So they empower each side and they create the time and space for both sides to express their emotions, find common ground, agree with each other, and heal. This type of mediation works best when both parties are willing to work together to resolve the dispute. So because both parties are willing to talk to each other, it's possible for the mediator to take a step back and let them take full control over the dialogue. Now, transformative mediation is online. A transformative mediator can be really natural. The application is the help and yes, or the value is a control be like that, no? We are not thinking how we continue, we can be here, we are value is a value, we are control be like that, we are now can be here, we want to get attention down to go. So we are the things that in here, we are power be like that. Be like a beer come to the fair, the fashion year play, to a change in name, can emotion you, photo book change, since our book change, beer come, that's why the fashion is a fellow. Yeah, common ground, the fellow, that can I hear change people around sharp in the air. Beer come out of the fashion year play, not the question, the way, the morning I may have to be okay, people tie on you. That's why I now for no teacher, the one the high and the
သူတို့ကသူတို့စဉ်းစားလို့ရသူရဲ့စိတ်ခံစားချက်တွေဒီတိုင်းဒီကနေ့ဒီလိုကဖြစ်နေတယ်သူတို့နှစ်ခါလုံးလက်ခံနိုင်တဲ့အခြေအနေလာဘူးပန်ဖို့ဖြစ်နေပါတယ်ဆိုတော့ဒီ mediation အဖြစ်ခံပြီးနေရလေဒီမှာကောင်းဆုံးတော့အဲ့ဆိုတော့ဒီတစ်ဖွဲ့ကဒီဘက်ကဖြစ်နေတဲ့ဖွဲ့ကိုတရားနဲ့တရားတစ်ဖွဲ့နဲ့တစ်ဖွဲ့တွေ့နေတယ်ဘာပြောလဲဒီဘက်ကဖြည့်ရှင်းခြင်းအဲ့ဒီခါမှာဒီနေတာဆို So facilitative mediation is the most common mediation and is probably the one that is applicable to you. In facilitative mediation, the mediator maintains control of the process, but the parties have control of the outcome. So the mediator will arrange the process for them to meet and structure what help them with questions. However, it's up to the parties. They have full control over the solutions and the agreement that they come to. So facilitative mediators use both a combination of evaluative and transformative techniques, such as asking questions, offering perspectives, and providing policy and procedure support to both parties. There is much less evaluation involved because that's more of an expert thing, and the agency is given back to the parties involved. ဒီမှာပုံစံတွေကနော်ဒီလာပတ်တဲ့ဒီကိစ္စတွေဒီလိုရှိနေတယ်အဲ့ဒါကတော့ဒီအများဆုံးအသုံးပြုရဲ့စံတည်ရဲ့ invitation တွေလည်းရှိတာအခုဒီကံကဆရာတို့သူဒီဟာဒီကံကဒီလိုတော့နော်ဒီတဲ့တော့ဒီချင်းပါတယ်ဒီ facilitated meeting တွေတော့နော်ဒီ facilitated တွေဆိုဒီ control mix တွေအတူတူရအောင်နော် facilitated meeting တွေတာ activity တွေပါဆိုတော့ဒီ process ကိုဒီ activity တွေဒီလိုမျိုးစီက continue ထားပါတယ်ဒီဘက်ကဖြစ်နေတဲ့အဖွဲ့တွေကတော့အောက်ကပေါ့ဒီနိုင်ပြီးတော့ချင်းဆွေးနွေးပြီးတော့ရလာတဲ့အောက်ကဖြစ်သူကပေါ့သူထားပါတယ်သူကအဲ့ဒီဒီအောင်သူကပေါ့ရှိပြီးတော့မိဒီယာခံကြည့်ရတဲ့နေရာတော့ဒီနန်းစင်မှာဒီထားပါတယ်ဆိုတော့ဒီမျိုး facilitated meeting တဲ့ဆရာပေါ့နော်သူကဒီ evaluative ပေါ့ဒါက evaluative ပေါ့ transformative ဉာဏ်တွေပါတယ်ဥပမာပြောရမယ်ဆိုလို့ရှိရင်ဒီလိုမျိုးနေဒါတို့ရဲ့အမှုတွေပေါ့နော်အဲ့ဒါတွေကပြောပြနေတာပေါ့ဘာလို့လဲဒီထင်ပါရဲ့ဆိုတော့ပြောပြနေဒီရဲ့ခါမှာဒီမူဝါဒတွေနောက်ပြီးတော့ဒီလုပ်ငန်းစဉ်တွေတော့ပေါ့နော်ဒီ procedure ကတန်ဖိုးရဲ့ဒီနာမည်ဒီဝါဒတွေပြောပြနေတာနော်အဲ့ဒါဒီနာမည်ကိုပြောပြနေတယ်ဒီရတယ်ဆိုတော့ဒီနည်းလမ်းမှာတော့ဒီ evaluation လုပ်တာပါနေပါတော့เนาะအဲ့ဒါဖြစ်ချက်ပြီးအဲ့ဒါကိုဒီလိုနေပါပါလေတောင်းနေပါပါတယ်ဒီကဒီပဋိပက္ခမှာရခဲ့တယ်သူကဒီပိုင်းကိုကြည့်ရအောင် So I will be focusing on facilitative mediation and how that looks like. And so there are 7 pillars of mediation. That's according to the specific training. So my professor, I'm using his book, so this is his style. So the first pillar is to solicit the parties. So that means that they take ownership of the resolution mechanism, so the outcome, by mobilizing active communication between them and seeking progressively some mutual recognition. So your job as a mediator here is to mobilize active communication, get them to talk to each other,
and seek mutual understanding. The second pillar is called securing principles. So that's the rules of engagement, which will allow everyone to stay on course with problem solving. So basically that just means that you're setting the guidelines for how the process will go. So everyone should be respectful, should be neutral, impartial, they should listen to everyone. So basically the rules of this process and how they should talk to each other. The third one is the sequence phases. So this process will have a lot of phases and various stages. So you will sequence phases in this process with various stages from the establishment of mediation to the agreement. So from the start to the end, there is a lot of stages in between. The fourth sees the problem and experience data by an in-depth analysis of its dimensions. So as the mediator, you're hoping to have a very in-depth understanding of what the problem is between the two parties so that you can help them find common ground. The fifth pillar is seek paths to solutions so that parties discover what might work for them. So as a mediator, as you're overseeing this process, maybe there's certain questions or certain meetings you might want to hold to create that path for these opposing sides to come to a solution. The sixth pillar is surmounting the pitfalls that arise and hinder a resolution throughout the process. So the mediation process will not be a smooth one. There will be a lot of challenges, and so your job as a mediator is to rise above that. And then the seventh pillar is to seal the points of agreement with the aim of gradually bringing to light a peaceful and realistic solution to be implemented by all parties. So that just means that at the end of this process, the parties might come to an agreement or maybe even disagreement, unfortunately. You have to seal and take notes of those points so that it could be implemented later. Tema aku here are the mediation mediation other regulated deviation and we can deviate the elements and I mentioned the theory and I professor not we are starting to work on and not mention the market teacher the senior ပฏิပတ်ခါမှာပေါင်းနေတဲ့အဖွဲ့တွေကိုသူတို့ကအောက်တန်းပေါ့နော်သူဘယ်လိုဆွေးနွေးတဲ့အခါရလာတယ်သူတို့သဘောတူတဲ့အချက်ကိုအဲ့ဒီမှာသူတို့ကအဲ့ဒါသူတို့ပဲတောင်းနေရှိတယ်သူတို့တောင်းနေတယ်သူတို့ဆုံးဖြတ်တယ်tactic တွေဒီအဒီလေးကသူတို့တစ်ဖက်နဲ့တစ်ဖက်ဆက်သွယ်ပြီးတော့ငါပြောလို့ရအောင်ဆွေးနွေးရအောင်သူဒီဒီအခါမှာတစ်ဖက်နဲ့တစ်ဖက်ပြန်ဟန်နားလည်မှုရှိအောင်နားလည်မှုရပြီးပြီးရဲ့နောက်တစ်ခုကကြတော့ဒီ secure principle အဲ့ဒါကြတော့တစ်ဖက်နဲ့တစ်စိတ်သက်ဒါပေါ့စိတ်သက်နေနိုင်ရအောင်ပြပြီးရဲ့အဲ့ဒီမှာ solution ကပါဝင်တဲ့ဆွေးနွေးတဲ့ဒီတိုင်းမှာသူကသူတို့ပါချင်တဲ့ဘောနော်သူဖြစ်ချင်တဲ့အီးယာအဲ့မှာသူရဲ့စတဲ့နားစစ်အဲ့ဒီခွင့်ထားပါသူအမြင်ကြီးသူပြောပြီးရှိတယ်သူသွားချင်တဲ့ပုံစံဆွေးနွေးပြီးရှိတယ်အဲ့ဒီဒီဘာသာတော့ပြဿနာဖြေရှင်းဖို့ပြီးထားပါတယ်နောက်နံပါတ်3ကတော့ဒီ
Sequence stages are the element in Daro, who are sending Naibaware, they must solution mediation and it can be data agreement or the body not to not to say how we are able not getting any money off the တိတိကျကျအသေးစိတ်ပေါ့နော်အသေးစိတ်ကိုသုံးသပ်ထားတယ်လေ့လာထားတယ်ရှုထောင့်အစုံကနေသုံးသပ်ထားတယ်ဒီအချက်လက်တွေ data တွေကိန်းဂဏန်းတွေချက်လက်တွေပေါ့နော်အဲ့ဒါတွေသုံးသပ်ပြီးတော့လေ့လာတယ်သူကနာလောက်ထားတယ်သုံးသပ်ထားတဲ့အချက်ပါနောက်တစ်ဆင့်ကတော့seek paths to solution ကတော့ဒီဖြည့်ရှင်းဖို့ပေါ့နော်ဒီဖြည့်ရှင်းဖို့အဖြေထွက်အောင်ပေါ့ဘယ်လိုနည်းလမ်းတွေနဲ့သွားမလဲဆိုတော့အဲ့ဒီခါမှာဒီခုနကပฏิပတ်ခါဖြစ်နေတဲ့ပြဿနာမှာပါဝင်တဲ့ပြဿနာဖြစ်နေတဲ့အဖွဲ့တွေအနေနဲ့ဒီနီလာကတော့သူတို့အတွက်ဘယ်လိုဖြေရှင်းတဲ့နီလာကတော့သူတို့အဲ့ဒါကိုပါရှာတွေ့ရှိအောင်သူညီပေးတဲ့လုပ်ငန်းစဉ်နောက်တစ်ခုကတော့ဒါpitfall တွေပေါ့နော်ဒီလိုမျိုးနားလည်ဖို့ခက်ခဲတဲ့ဟာတွေအခက်ခဲတွေပေါ့နော်ထောင်ချောက်လိုမျိုးပေါ့အခက်ခဲမျိုးအဲ့ဒါတွေဘယ်လိုပေါ်လာနိုင်တဲ့ဟာတွေရှိလာနိုင်တဲ့အခက်အခဲတွေနောက်ပြီးတော့ဒီဖြည့်ရှင်းတဲ့အခါမှာဒီဖြည့်ရှင်းချက်ကိုမရောက်အောင်လို့တားဆီးထားတဲ့ဟာတွေကဘာတွေရှိနိုင်လဲဆိုတာကိုဒီလုပ်ငန်းစဉ်တစ်လျှောက်လုံးမှာအဲ့ဒါတွေကိုသိအောင်လုပ်ပါတယ်နောက်တစ်ခုကတော့နောက်ဆုံးသဘောတူရပေါ့နော်သဘောတူလဲတူရဒါမှမတူလဲမတူဘူး agreement နာမ disagreement အဲ့ဒီပါကိုဒီလက်တွေ့ကြတဲ့နောက်ပြီးတော့ဒီ peaceful ဖြစ်မဲ့ပေါ့နော်ဒီငြိမ်းချမ်းမဲ့လက်တွေ့ကြမဲ့ဒီဖြည့်ရှင်းချက်ကိုရအောင်လို့အဲ့လိုရည်ရွယ်ပြီးတော့သွားပါတယ်ဆိုတော့ဒီလိုမျိုးလက်တွေ့လဲကြမယ်ငြိမ်းချမ်းရေးလဲရမယ်ဒီလဲတော့ဒီပฏิပတ်ခါမှာပါတဲ့အဖွဲ့တွေအကုန်လုံးကသူကနေပြီးတော့ဆော်ဆောင်မှာဖြည့်ရှင်းရမှာဖြစ်ပါတယ် Okay, so next we're going to talk about the principles of mediation. So basically, the guidelines or laws that you should abide by during this process. So the first principle is independence, and there's impartiality, neutrality, confidentiality, equity or fairness, respect for the law, and self-determination. In the next slides, I will explain what each and every one of them means. Okay,ဒီ slide မှာတော့ဒီ principles of mediation ပေါ့နော် mediation လုပ်မယ်ဆိုလို့ရှိရင်သူရဲ့ဒီလိုက်နာမယ့်အချက်လက်လေးပေါ့နော်လိုက်နာမယ့်ဥပဒေတွေလည်းပြောလို့ရတယ်guideline လည်းပြောလို့ရတယ်ပေါ့နော်ဒီ principle တွေချက်ရှိပါတယ်ဒီက independence ခုချင်းစီရောတပြီးတော့ကျွန်မနောက် slide တွေမှာပြောပြပါမယ်ခု slide မှာတော့တပြီးတော့ဒီချက်ကိုနာမည်လေးပြောသွားပါမယ် independence လွတ်ပေါ့နော်လွတ်လပ်မှုရှိရမယ်နော် impartiality ပြမလိုက်ရဘူး neutrality ဂျာနေဖြစ်ရမယ်နော် confidentiality လို့ဝတ်ထားမယ်နောက် equity or fairness ညတာမှုရှိရမယ်နောက်ဥပဒေကိုလေးစားမှုရှိရမယ် respect for the law and self determination ကတော့ကိုယ်ပိုင်ဆုံးဖြတ်တာမျိုးလို့ကျွန်တော်ပြတာပါ Okay, so independence means that the mediator must be a third party or not an official member of either side. So that just means that they have no conflict of interest. So if you're mediating between the government and the resistance, that
FM mode, Bluetooth mode. Người ta theo theo của bọn thì kia đã bảo được phải cả ông muốn phải xia bảo chúng ta principle cái impartiality aro khi mà làm cái gì aro nó lại aro cái conflict này phải mà nó phải xin nó phải đó nó phải xin rồi nó phải nên là làm cái gì aro là bây giờ lúc đó lại không xia bảo thì đi bắt pháp sinh này phải công ngũ tôi này công tao này đi phải công nghệ trang bị à mà này ví dụ ta lại không xia hoặc ta lại không xia chỉ ní xia của trang bị à mà này nó cái đi chơi cái đó neutrality đó thì偏僻不那的你的这个都发生了吧？那都那个的。belief di yung chi tawin hari kung atui ko kung opinion ani ni ba ta yu sa ri preference ku ku ati lo ni lan sai ke ba no lo ni preference ai ra ri ko di thể tha bi cha tha bi do ko ye di ko ye yung chi che kan che di ra riဒီခေတ်ထားဦးစားမပေးရပါဘူးအဲ့တော့မှအကုန်လုံးဒီဘက်ကဖြစ်နေအဖွဲ့အကုန်လုံးတာဝန်ဆွေးနွေးနိုင်အောင်လို့ဖြစ်ပါတယ်ဆိုတော့ဒီ၃ချက်ကအရင်ကြီးကြည့်ပါတယ်ဒီ၃ချက်ကြောင့်ရုံးချက်ရှိမှသာဒီပဋိပက္ခဖြစ်နေတဲ့အဖွဲ့တွေကိုစပွဲဝိုင်းရောက်အောင်ဆွေးနွေးနိုင်အောင်စပွဲဝိုင်းခေါ်လာနိုင်တာဖြစ်ပါတယ် So confidentiality, that means that you're allowing the parties to freely express themselves in joint or one-party meetings without fear of having their words used against them. So basically, in the mediation process, the parties have the benefit of confidentiality, meaning that whatever happens in that process would not be used against them outside of that process. So that will incentivize them to talk more freely because they are assured of confidentiality. Then there's equity. Equity means that you are seeking a balanced and sustainable solution. Both parties must decide whether the deal is fair. So when it comes to equity, it's not up to the mediator's judgment to decide that it's fair, but both parties have to agree and say, okay, well, this sounds fair to me. So it's not the mediator's call, but the parties, because they're in control of the outcome, because this is the facilitative mediation. And then respect for the law, so that just means that in the process of mediation, you are not going to use it as a cover-up for criminal action. So if someone is performing some sort of form of criminal actions, like
you are not expected to cover that up. So something like that would not need to be protected by confidentiality because you should not be covering up criminal actions, if that makes sense. Yeah, thank you, Pastor. Could you please explain a little bit more on the last sentence? The respect of the law, the cover-up should not be under the name of confidentiality. In that part, could you please explain? Yes. So in the mediation process, if you realize or during that talk, a party admits to committing crimes, you do not have to cover up. You shouldn't cover it up. So earlier I said that the parties had confidentiality, meaning that you wouldn't speak about what they said to outside. However, at the same time, you don't want to cover up criminal action. So if something criminal comes to light, then that does not need to be protected by confidentiality, right? Yes, thank you. Remark, principle နောက်ထပ်တော့ပြီးတော့ confidentiality ကအဲကြတော့လှည့်ရထားလို့လို့လှည့်ရထားလို့ဆိုတော့ဒီပါရဲ့ဒီဘက်ခါမှာပါတဲ့အဖွဲ့တွေပုံလုံးကသူတို့ပြောပြခြင်းတဲ့ဟာသူရဲ့အမြင်တွေကိုပေါ်ထုတ်ခွင့်ရှိပါတယ်ဒီလိုလိုပြောပြခွင့်ရှိရပါတယ်ဒီ joint meeting မှာပဲဖြစ်တော့နော်ဒီအပေါ်ပါရဲ့ meeting ပဲဖြစ်ဒါမှမဟုတ်တစ်ဖွဲ့ရဲနဲ့တွေ့ရဲ့ meeting ပဲဖြစ်အဲ့လိုဆို meeting တွေမှာဆိုရင်သူတို့ရဲ့အမြင်သူတို့ရဲ့လက်ထုတ်ပြန်ပြောကြားခွင့်ရှိရပါတယ်သူတို့ပြောလိုက်တာကိုပြန်ပြီးတော့အသုံးချမှာလို့သူတို့စိတ်ပြီးတော့မပြောရတာဖြစ်ရပါတယ်နောက် principle တစ်ခုကတော့ equity နော် equity ကကြတော့ဒီမျှတာရပေါ့နော်ဒီဘက်ကိုပဲလို့ balance မျှမယ်ဟာပြီးတော့ sustainable issue တည်တတ်မယ်ဆုံးဖြတ်ချက်မျိုးကိုဒီလမ်းမျိုးကိုရှာဖွေရပါတယ်ဆိုတော့အဲ့လိုဆုံးဖြတ်ဖြစ်တယ်မျှတာရပေါ့နော်မျှတာရဲ့ဟာကိုဆုံးဖြတ်တဲ့အခါမှာဒီပฏิပတ်ခါမှာပါတဲ့အဖွဲ့တွေကသူတို့ကပဲဖဲဖြစ်လားမဖြစ်လားသူတို့ကဆုံးဖြတ်တယ်ပေါ့နော်ဆိုတော့ဖဲဖြစ်တယ်မဖြစ်ဘူးကဒီ mediator ရဲ့ဖြန့်ဖြေပေးရဲ့ဒီရဲ့ဆုံးဖြတ်ချက်မဟုတ်ပါဘူးဆိုတော့ဒီပါရဲ့အဖွဲ့တွေကပဲဒီဖြန့်ဖြေပေးရဲ့ဒီက mediator တပြီးတော့သူကို facilitate လုပ်ပြီးရဲ့ဒီဆောင်ရွက်ပေးရဲ့ဆောင်ရွက်ပေးခြင်းခံရတဲ့ပฏิပတ်ခါမှာပါရဲ့အဖွဲ့တွေကပဲသူတို့ကဆုံးဖြတ်ရမှာပါဖဲဖြစ်အောင်မျှတာလားမျှတာဆိုတော့also how to check ကတော့ not principle တစ်ခုက respect for the mother အဲ့ဒါဥပဒေကိုလေးစားတယ်ပေါ့နော်ဆိုတော့အဲ့လို mediation ကဒီဖြန့်ဖြေပေးရဲ့ဟာကဒီရာဇဝတ်ဒီတော့နော်ရာဇဝတ်ရာဇဝတ်အကျဉ်းနဲ့လှုပ်ဆောင်ချက်တွေကိုပုံပြထားပြီးတော့အဲ့လိုဖြစ်ရပါတယ်ဆိုတော့စပိုင်းမှာတပည့်တော်ပြောထားတဲ့ confidentiality ကလည်းရှိပါတယ်ဆိုတော့ထားတယ်ဒါပေမဲ့ဒီလိုရာဇဝတ်ကျူးလွန်တာမျိုးအဲ့လိုမျိုးဟာတွေတော့ဒီ confidentiality ကိုထားလို့ဆိုပြီးတော့ပါပဲပြီးလို့မရဘူးဒီကိုစတဲ့ပုံစံဖြစ်ပါတယ် So the last principle is self-determination. So that just means that mediation is a voluntary process. So if you want to mediate, then both parties have to agree to the mediation and the process of that mediation beforehand. So they should have informed consent. And the mediator should discuss their principles and guidelines, and all parties must agree to them before that process takes place. Now, if we check out self-determination,
mediation ဒီဖြန့်ဖြေပေးရဲ့လုပ်ငန်းစဉ်ကသူတို့ရဲ့သဘောဆန္ဒပြောက်ပါဝင်တာမျိုးဖြစ်ရပါမယ်။နောက်ဒီပဋိပက္ခဖြစ်နေတဲ့အဖွဲ့အစည်းတွေအနေနဲ့ဒီဖြန့်ဖြေပေးရဲ့ဟာကိုဒီရဲ့လုပ်ငန်းစဉ်ကိုသူတို့အနေနဲ့သဘောတူပြီးသိရှိထားပြီးဖြစ်ရပါမယ်။ inform consent ဆိုတော့သူကိုအတိအကျပြီးတော့မှသူကသဘောတူရဲပေါ့နော်။ဒေးရှယ်သဘောတူနေတာရရှိထားပြီးသားဖြစ်ရမယ်။သူတို့လည်းအတိအကျထားပြီးသားဖြစ်ရပါမယ်။ဆိုတော့ဒီ mediator ရဲ့ဖြန့်ဖြေပေးရဲ့လူရဲ့ဒီ principle တွေပေါ့နော်။သူပြောတာ principle တွေနောက် guideline တွေပေါ့နော်။ဘယ်လိုဆောင်ရွက်မလဲလုပ်တိုင်းဆောင်ရွက်မယ်ဆိုအဲ့ဒါတွေအကုန်လုံးကိုဒီပဋိပက္ခဟန်ပါဝင်နေတဲ့ပဋိပက္ခဖြစ်နေတဲ့အဖွဲ့တွေကိုကြိုပြီးတော့အတိအကျထားမယ်ဘယ်လိုဆွေးနွေးမလဲပေါ့ဒီလိုကိုဒီလိုဒီလိုဖြစ်တာပြရအောင်ဆွေးနွေးOkay, so this is a note for mediators or anyone who wants to go into that process. You have to make preparations before that process begins. So doing research, meetings with both sides, and get an agreement from both sides to mediate. As mediators, it is important to do the following in the process. You want to make sure that during the mediation process, the problems are being identified, you're understanding the motivations for the problem. So why does side A think that they should do something, and then why does side B think that they should do something? So understand what is their motivations for doing what they do, and then make sure that there is mutual understanding, or at least try to find mutual understanding. Okay, ဒီမှာအခုဒီ mediator တွေတော့နော်ဆုံးဖြတ်ပေးမဲ့လူတွေအတွက်မှတ်သားထားမဲ့အားလို့ပေါ့နော်လုပ်ပြီးရှောက်ပြင်ချင်ပါတယ်ပြောပြချင်ပါတယ် so the mediation process ဒီဖြန့်ဖြေပေးတဲ့ညှိနှိုင်းဖြန့်ဖြေပေးတဲ့လုပ်ငန်းစဉ်စတင်မှာကြိုတင်ပြင်ဆင်မှုတွေလုပ်ထားပါမယ်အဲ့ဒါကတော့ research ပေါ့နော်ဒီဒေသနာတွေလေ့လာထားမဲ့ချက်လက်တွေစုဆောင်းထားမယ်နောက်ပြီးတော့ဒီ meeting စီပေါ့နော်ဆွေးနွေးပွဲတွေစီစဉ်ထားမယ်ကြိုတင်စီစဉ်မယ်နောက်တစ်ခုကကြတော့ဒီဖြန့်ဖြေပေးမဲ့ပဋိပက္ခဖြစ်နေတဲ့အဖွဲ့တွေကဒီဖြန့်ဖြေပေးမဲ့လုပ်ငန်းစဉ်မှာသူတို့ကသဘောတူသူတို့ဖြန့်ဖြေပေးမဲ့ဟာသူတို့စီကနေခွင့်ပြုတာသဘောတူနေတာအရာထားပါပါမယ်ဆိုတော့ဒီလို mediators အနေနဲ့ဖြန့်ဖြေပေးရတဲ့လူတွေဖြန့်ဖြေပေးလူတွေအတွက် mediators တွေအတွက်အရေးကြီးတာကဒီလိုမျိုး mediation process မှာဒီလိုအောက်ပါအချက်လက်တွေကိုဆောင်ရွက်ထားဖို့ကြည့်ပါတယ်အဲ့ဒါကတော့ပြဿနာအခက်အခဲဒီပြဿနာပေါ့နော်အဲ့ဒါဘယ်လိုအဲ့ဒါကိုရှာဖွေပြီးတော့ပြဿနာရဲ့သဘောတဘာဝကိုသိရှိထားပါမယ်ဒီအခါမှာဒီ motivation တွေပေါ့နော်စေစော်မှုတွေအဲ့ဒါကိုနားလည်ထားပါမယ်ဆိုတော့ဒီပဋိပက္ခမှာပါဝင်တဲ့အဖွဲ့တွေကသူတို့ကတော့အဖွဲ့ A ကတော့သူတို့ကဒီလိုလုပ်တင်တယ်လို့သူတို့ထင်တယ်အဲ့ဒါဘာကြောင့်ပေါ့နော်ဒီစေစော်မှုရှိလို့ဘာကြောင့်ဆိုတာဒါအဖွဲ့ B ရတယ်ဒီပဋိပက္ခမှာပါတဲ့နောက်တစ်ဖွဲ့ B ရတယ်သူတို့ကဒီလုပ်တင်ဘာကြောင့်ဒီလုပ်တင်တယ်သူတို့ထင်တယ်လို့သူတို့ရဲ့ထင်တဲ့သူတို့ရဲ့ motivation တွေအဲ့ဒါကိုနားလည်အောင်ဒီလိုနဲ့နားလည်ထားပါမယ်နောက်တစ်ခုကကြတော့သူတို့ကိုတစ်ဖက်နဲ့တစ်ဖက် mutual understanding ပေါ့နော်ဒီပဋိပက္ခဖြစ်နေတဲ့အဖွဲ့တစ်ဖက်နဲ့တစ်ဖက်နဲ့နားလည်မှုအပြန်အလှန်နားလည်မှုရှိအောင်လို့အတွက်ဆောင်ရွက်ရပါမယ်ဒီလိုကလို့နားလည်မှုမရှိရင်တော့မှနားလည်မှုရှိတဲ့အဆင့်ထိမရောက်ရင်တော့မှနားလည်မှုရှိတဲ့အဆင့်ရောက်အောင်ပေါ့နော်ကြိုးစားပြီးတော့ပုံနေပြီးတဲ့လုပ်ငန်းစဉ်ဒီအနေနဲ့လုပ်ပြရပါတယ် Okay, so far we've gone through what mediation is, the guidelines for mediation, and the pillars of mediation. So now I want to give you a glimpse of exactly what that process looks like in action. And so we're going to learn about the components of mediation. And there's
an acronym to help you remember. It's PORTAL. So P is for presentation, O is for objective, R is for rules of engagement, T for time, A for agreement, and L is launch. So I'll talk about each of that and what they mean. So the first is P for presentation. So once that, once you've done all the work, you have invited the parties, you explain to them what the guidelines are, and they both agree to the mediation, then the first step for the initial meeting is the presentation. And so maybe that's on Zoom, or maybe it's in person, or maybe it's separate meetings. So basically, whatever form that meeting is, you will welcome them, thank them for participating, and then you're going to introduce yourself as the mediator, or if there's more than one mediators, and then have the parties introduce themselves. Now the mediation of our challenging policy, the components, the higher, the can she be a mediation and then police on the the electric okay, so you can come up with some message. The ball not easy on the whole group, he told you change of leader and leader plans and my a few have both your confidence to do that one, Malaysia, you are TLCD, do that with your eye, Natala, the PR representation of your presentation as I already when you come out, behind it, pay, making some come out, soon. ပြင်ရပြင်မယ်ဒီတွေ့ပြင်မယ်ဒါပဲပြီးကြပါတော့ဒီကအစည်းအဝေးစတဲ့ဒီလိုပြင်တယ်ဒီရခါမှာသူတို့ကိုကျိုးဆိုဒီကတော့ဒီနဲ့ဒီရခါမှာသူကျေးဇူးတင်တယ်သူတို့ပြင်တာပြန်တော့ပါဝင်ဆွေးနွေးကြကျေးဇူးတင်တာအဲ့ဒါမျိုးတောင်းရပြရအောင်ဟုတ်ပါတော့ဒီကနဲ့ကိုမိတ်ဆက်နေဒီတော့ဒီအထက်the path for me solution and the also for me stepping the path for the phone right since you have that Okay, so next is objective. So after you have welcomed the parties and introductions are done, next you want to explain the goals of mediation. So basically you would inform them that mediation is a facilitation of negotiation between parties, that it is voluntary, that it is confidential, and that at the request of the parties could include breaks. Maybe it gets very intense, so maybe they would want a break. It can include private meetings between the party and the mediator at the request of one or the other. Mediation is not a space for pleading, arbitration, or litigation, right? That's what you do in the courts. Mediation is avoiding that. And then you want to assure the parties involved that your action as a mediator is guided by independence, neutrality, and impartiality, and that you will protect confidentiality of the exchanges, respect the law, and facilitate equitable solutions. So you let them know that you're at their service, but the ultimate decision is theirs, right? And so as a mediator, you will not impose any decision on the parties, and then they will sign the document, or maybe they've already done so. So that's the informed consent part. Objective
objecting party mediation လုပ်တဲ့ plan တွေရဲ့ဥတီချက်ရည်ရွယ်ချက်ပေါ့နော်အဲ့ဒါကိုရှင်းပြထားပါတယ်ဆိုတော့ဒီ mediation ကဒီအဖွဲ့တွေပေါ့နော်ဒီဘက်ကဖြစ်တဲ့အဖွဲ့တွေကြားထဲမှာဒီ negotiation ပေါ့ညှိနှိုင်းပြီးတော့ဖြေရှင်းပေးဖို့အတွက်ကိုယ်ကြီးဆောင်ရွက်ပေးတဲ့လုပ်ငန်းစဉ်မှာအဲ့ဒါပါသူရဲ့ဆန္ဒအလျောက်ဖြစ်ရပါမယ် voluntary process ဖြစ်ရပါမယ်ဒါက confidential ပေါ့နော်ဆက်လက်ပြီးအခုကဒီဖွဲ့ရဲ့တကယ်လို့အဲ့လိုဆွေးနွေးရဲ့အဖွဲ့ရဆွေးနွေးရအရန်ဟိုဆွေးနွေးရ intense ဖြစ်လာတယ်ပေါ့အဲ့လိုခက်ခဲလာတဲ့ခဏနားကျင်နေပေါ့နော်ဆက်ပြီးဆွေးနွေးဖို့ဆိုလို့ရှိရင်သူအနားယူဖို့လိုပြီးခဏ break ယူဖို့လိုဆိုလို့ရှိရင်လည်းသူ break ခဏနားလို့အဲ့ဒီစတိုက်ကြီးအဲ့လိုဆွေးနွေးဖို့ပါတယ်ဒါတစ်ခါကျတော့သူကဒီ private meeting တွေလည်းပါနိုင်တယ်အဲ့ဒါကြတော့ဒီအဖွဲ့တစ်ခုခုပေါ့နော်ဒီဒီဘက်ကပြင်ရဲ့အဖွဲ့ရဲ့မှာအဖွဲ့တစ်ခုခုနဲ့ခုနဖြန့်ဖြေးရဲ့ဒီ mediator နဲ့private meeting ပေါ့နော်အဲ့လိုသူတို့ရတောင်းဆိုလို့ရှိရင်လည်းမျိုးprivate meeting တွေဆောင်ရွက်ဖို့စီစဉ်လို့ရပါတယ်ဆိုတော့ဒီ mediation ကသူကဒီ pleading ပေါ့နော်တခုခုတောင်းပန်တာအဲ့လိုမျိုးမဟုတ်ပါဘူးဒါ arbitration ကတော့ဟိုကိုယ်စီရင်ဆုံးဖြတ်တာမျိုးပေါ့အဲ့လိုမျိုးလည်းမဖြစ်အောင် litigation တော့တရားစွဲတာမျိုးအဲ့မျိုးမဟုတ်အဲ့လိုနေရာပြရပါဘူး mediation သဘောတဘာဝဘာဖြစ်လို့လဲဆိုတော့ခုနပြောတဲ့တရားစွဲရကိုယ်စွဲအဲ့ဒါတွေကကျတော့တရားရုံးမှာလုပ်တာမဟုတ်ဘူးပါ mediation မှာအဲ့ဒီသဘောမဟုတ်ပါဘူးဆိုတော့ပြီးတော့ကျမတို့ရဲ့ဆောင်ရွက်မှုတွေ mediators အနေနဲ့ဖြန့်ဖြေးပြီးသူအနေနဲ့ mediators အနေနဲ့mediators ရဲ့လောက်ကန်ဆောင်ရွက်မှာကဒီခုနပြောတဲ့ principles ပေါ့နော်အဲ့ဒီဟာတွေကနေပြီးတော့mediators ရဲ့လုပ်ငန်းတွေကိုအဲ့ဒီ principle တွေတိုင်းလိုက်မှာဆောင်ရွက်မှာဖြစ်ပါတယ် independence and neutrality ကို impartiality ကိုပေါ့နော်ဗမာလာရအောင်တစ်ပတ်တော့ဗမာလာလည်းပါဆိုတော့ဒီဘာတစ်ခုอ่ะဒီတစ်ခါနဲ့တစ်ခါဆွေးနွေးပြောရတဲ့အခါမှာအဲ့ဒီဟာပြောရချက်လေးတွေနော်ဟိုချင်းချင်းပါပါမယ်ဒါကြတော့ဒီဥပဒေကိုလည်းဒီစားလိုက်လာပါမယ်နောက်တစ်ခုကကြတော့ဒီ equitable solution ပေါ့နော်မျှတတာပေါ့သူ့ဘက်ကပဲအဲ့လိုမျှမျှ equitable မျှတတာဖြစ်နေပုံစံချက်မျိုးတွေနဲ့ရှာဖွေကြည့်ဖို့ mediator ရကိုကြီးရပါပါဆိုတော့ဟိုဒီ mediator စီရတာဝန်ဆောင်မှုပေးရပေါ့နော်ဒီပဋိပက္ခဖြစ်တဲ့အဖွဲ့ကိုဒီဟာ act of service ကိုဝန်ဆောင်မှုပေးဖို့အတွက်ကျွန်တော်တို့ရှိပါတယ်အဲ့ဆုံးဖြတ်တာတော့ဒီ mediator အပေါ်မှာတာဝန်မရှိပါဘူးသူတို့ကလည်းဆုံးဖြတ်ပါလားဒီကနေ့သူကပြီးရင်သဘောတူညီမှုရရှိပါတယ်ဆိုလို့ရှိရင်သဘောတူညီမှုလက်မှတ်ထိုးတာပေါ့နော်ဒီ document မှာသဘောတူစာချုပ်မှာလက်မှတ်ထိုးရဆိုရင်သဘောတူညီမှုရတယ်လက်မှတ်ထိုးကြပါပါ Okay, so after you have stated the objectives, you are going to state the rules and principles of mediation. So, for example, maybe your rule is that you want everyone to be ready to listen, be respectful with language, maintain confidentiality and not interrupt, acknowledge the party's answers by using words like thank you, and abstain from calling or insults. If you need to take a break, let the mediators know and they'll accommodate. So basically you get to set these rules, right? So these are just examples of some of the rules that you will have when you're having the parties talk to each other. And then have them give verbal or written confirmation that they agree to the rules and the objectives that you've set out. The rules of engagement ပေါ့နော်ဒီလိုမျိုးဒီလိုဆွေးနွေးတဲ့နေရာမှာဘယ်လိုဆွေးနွေးနေပေါ့နော်ရှိရမယ်ဆိုတော့ဒီလိုဒီ mediation လုပ်တဲ့အခါမှာကျတော့ဟိုညှိနှိုင်းဖြန့်ဖြေးတဲ့အခါမှာဘယ်လို
လို rules လေးပေါ့နော်ဘယ်လိုလုပ်မယ်ဘယ်လိုမလုပ်ဘူးအဲ့ဒါလေးချမှတ်တဲ့အခါမှာချမှတ်ထားဖို့လိုပါတယ်ဥပမာဆိုလို့ရှိရင်နားထောင်ဖို့တစ်ဖက်တစ်ယောက်ကပြောတယောက်ကနားထောင်ဖို့အစဉ်အဆက်ရှိတယ်နားထောင်တဲ့အခါမှာလည်းနားထောင်တရားပြောတရားနားထောင်မယ်နောက်တရားနဲ့တရား respectful ပေါ့နော်လေးလေးစားစားနဲ့စကားပုံမှန်စကားလုံးပုံမှန်တဲ့အခါမှာလည်းလေးစားမှုလေးစားမှုပြုတဲ့စကားလုံးပုံမှန်တွေသုံးမယ်နောက်ပြီးလှုပ်ဝက်ထားမယ်ဟာလှုပ်ဝက်ထားမယ်နောက်ပြီးတော့ဒီပြောနေတဲ့အခါမှာလည်းပြန်ပြီးတော့ကြားဖြတ်ပြောရမယ်ကြော်ရလုပ်တာမျိုးမရှိဘူးနောက်တစ်ခါကျတော့ဒီဒီဘက်မှာပါတဲ့အခွင့်အရေးသူပြောတဲ့အဖြေကိုသူပြောရကိုလည်းသိမှပြုမယ်ကျေးဇူးတင်တဲ့စကားလုံးတွေပြောမယ် thank you လို့ပြောမယ်နောက်တစ်ခါကျတော့သူကိုစော်ကားတာမျိုးပေါ့နော်နှိမ်ချတာစော်ကားတာနာမည်ရဲ့မကောင်းတဲ့နာမည်တွေမကောင်းတဲ့အချက်လက်တွေအမျိုးပြောတာမျိုးစော်ကားတာမျိုးအသုံးပြုရှောင်ကျဉ်ရပါမယ်တကယ်လို့မိမိတို့အနေနဲ့ပြန်ကြည့်ပေးလို့နေနဲ့လည်းနားယူဖို့လိုရဲဒီနားစမှာပေါ့နော်ခဏနားကျင်တဲ့ solution လည်းဝေးယူဖို့လိုတဲ့ solution ကိုပြောပြလို့ရတယ်ပြီးတော့မှစင်ပြေရဲ့ချိန်ချောင်းပြန်ပြီးတော့ဆောင်ရမယ်ဆောင်လို့ရပါတယ်သူတို့ဒီပဋိပက္ခမှာပါတဲ့အဖွဲ့တွေအနေနဲ့သူတို့သဘောတူရဲသူတို့စိတ်နဲ့နှိမ့်နိုင်ပြီးတော့သဘောတူရဲမှုရတယ်ဆိုလို့ရှိရင်လည်းနှုတ်ဖြင့်တော့၎င်းဖြေစာရေးသားဖြင့်ပေါ့၎င်းပေါ့နော်ဒါတော့ written ဖြစ်ပေါ့နေသူတို့သဘောတူရဲသူတို့ဒီခုဒီဖြန့်ဖြေရဲ့ mediation ရဲ့ rules ကိုပြောတာပါသူတို့နှိမ့်နိုင်ပြီးမှသဘောတူတာပြောတာဟုတ်ပါဘူးဗျာပြောမှာပါဆိုတော့သူတို့ကိုဒီနှိမ့်နိုင်တဲ့ချမှတ်ထားတဲ့ rules တွေပေါ့နော်ဘယ်လိုဒီတန်းဒီဘယ်လို rules တွေလိုက်နာမဲ့တူစံတိုးစီပေါ့နော်လို့မလုပ်တဲ့ဟာလုပ်တဲ့အဲ့ဒီ rules တွေကိုသဘောတူပြီးလို့ရှိရင်အဲ့ဒါကိုအကုန်လုံးနှစ်ဖွဲ့စလုံးဆွေးနွေးမဲ့အဖွဲ့အကုန်လုံးသူတို့သဘောတူကြအောင်ဒီ rules တွေကိုသဘောတူကြအောင်ပတ်သက်လုပ်အပြင်လည်း၎င်းစာရေးပြီးတော့ဖြစ်၎င်းသူတို့သဘောတူကြအောင်လည်းယူထားပါမယ်Okay, so the T is for time. So basically give a breakdown of how long the mediation process will take. Maybe it's 2 hours, maybe it's 3 days or 7 weeks, just the length of the process. Agreement, that just means that the parties, they have to agree for the mediation before it can take place, right? So you can't have a mediation process where you don't have consent from both sides to have mediation. And then lastly is launch. So basically now you're launching the dialogue between the parties, so where they will start to talk and talk about solutions and motivations and that sort of thing. ဒီမှာခုနပေါ်တဲ့အကူအပါကိုဆက်ပြီးပြောမယ်ဆိုရင်ထီရတော့ထိုင်းမှာအချိန်ကတော့ဘယ်လောက်ဒီပြန်ဖြေရဲ့ mediation process ကဘယ်လောက်အချိန်ကြာမလဲပေါ့နော်အဲ့ဒါကြတော့နှစ်နာရီဖြစ်နေဖြစ်နေ3ရက်ဖြစ်နေဖြစ်နေဒါမှမဟုတ်9ပတ်ဖြစ်နေဖြစ်နေပေါ့နော်သူရဲ့ဒီကြာမဲ့ဒီလုပ်ငန်းစဉ်ရဲ့ကြာမဲ့အချိန်ကိုသတ်မှတ်ပြီးတော့စီစဉ်ထားတာပါနောက်တစ်ခုကတော့ agreement ပေါ့နော်သဘောတူညီတာအဲ့ဒါတော့ဒီပဋိပက္ခမှာပါတဲ့အဖွဲ့အနေနဲ့ဒီဖြန့်ဖြေရဲ့ mediation ကိုသူကသဘောတူကြအောင်သူကခွင့်ပြုကြပေါ့နော်သူတို့ပါဝင်သူသဘောတူကြအောင်အဲ့ဒါကဒီဖြန့်ဖြေပေးတဲ့လုပ်ငန်းစဉ်စီမံဆွေးနွေးလုပ်ငန်းစဉ်မစခင်မှာသူစီကသဘောတူကြအောင်ယူထားပါမယ်ခွင့်ပြုကြအောင်ပေါ့နော် concept အဲ့လေးယူထားမယ်ပြီးလို့ရှိရင်တော့ဒီဖြန့်ဖြေပေးတဲ့ဒီလုပ်ငန်းစဉ်စာပြီးဆောင်ရွက်ရပါမယ်အဲ့ဒီခါမှာဒီပဋိပက္ခဖြစ်နေတဲ့အဖွဲ့တွေပေါ့နော်သူတို့ကြားမှာစိတ်ဆက်နှိမ့်တိုင်းဆွေးနွေးပြီးလို့ဆောင်ရွက်လို့ Okay, so now that you've launched into the dialogue, this is how you would want to start the dialogue. So
So these are just some examples of how you can start dialogue. So maybe you can ask each party to share their side, and make sure that whoever volunteers that the other side is okay with them going first. So you can ask, who wants to go first? And if side A says they want to go, then you say, are you okay with having side A go? And once both of them agree, then side A will go. Other questions you can ask is asking each of them what they think about what the other person said. After they've shared their side, asking, okay, well, what do you think about that claim that they made? You can ask them what they expect to get out of the mediation, what is their wish from the other side, what can they do, and basically ask any other questions as you see fit in order to bring about an effective conversation. So these are just some very simple examples, but it's not an exhaustive list, right? You can add more. And like I said before, as a mediator, you should come prepared with questions to ask and do your research to identify the problems, understand the motivations, and make sure that there is mutual understanding. So your questions should be created in such a manner that that throughout this process, the problems will be identified, they will share their motivations, and they will find common ground. And so basically you want these two sides to talk, and maybe they don't want to talk, so that's why you're asking these questions to get them to talk, right? And so it's very important, as I mentioned in the very last sentence here, that for the mediators, to facilitate the dialogue, they have to have leading questions, clarifying questions, probing questions, and then also remember to summarize what was discussed. So after maybe you're discussing something very specific, you ask them what their motivations are, and so each of them will say their motivations. Then it is helpful for you now, after you've asked your question and you've both answered, for you to summarize what they've said. So now you'll say, okay, so now we have just finished discussing motivations. Point A basically said, and you summarize what side A says, side B says, and you summarize it, just so that you're able to enforce what was said. So, dialogue စတင်ပြီပေါ့နော်ဆွေးနွေးပွဲရေးစတင်ပြီဆိုလို့ရှိရင်ဘယ်လိုစတဲ့အခါမှာဖွဲ့ကဒီဘက်ကဖြစ်နေနှစ်ဖွဲ့ရှိရဆိုအဲ့နှစ်ဖွဲ့ကိုပြန်ဖွဲ့ရစပြီးပြောချင်ပါလေပေါ့နော်ဖွဲ့ A လားဖွဲ့ B လားပေါ့ဒီလိုအဖွဲ့ရစပြောမယ်ဆိုလို့ရှိရင်အဖွဲ့ B ကိုဖွဲ့စပြောတာအစင်ကြီးရလားသူပြောတာ okay သူပေးစပြီးပြောဖို့စပြီးပြောခိုင်းတာသူတို့အနေနဲ့အစင်ကြီးရလားလက်ခံနိုင်ရလား okay ရလားပေါ့နော်အဲ့လိုလေးမေးပြီးတဲ့အခါမှာစပြောခြင်းတဲ့အဖွဲ့ကိုပြီးပြောပါမယ်အဲ့ဒီခါမှာတစ်ဖွဲ့ချင်းစီကိုပေါ့နော်ဒီပฏิบัติการဖြစ်နေအဖွဲ့တစ်ဖွဲ့ချင်းစီကိုသူတို့ဘယ်လိုထင်လဲတစ်ဖွဲ့ကဒီမှာအဖွဲ့ A ကအဖွဲ့ B ပြောတာသူတို့အနေနဲ့ဘယ်လိုမြင်လဲဘယ်လိုထင်မြင်လဲဘယ်လိုထင်ပါလဲအဖွဲ့B ပြောတာ A ကဘယ်လိုထင်လဲအဖွဲ့ A ပြောတာ B ကဘယ်လိုထင်လဲအဲ့လိုမျိုးလေးပြောနေမီဒီယာအနေနဲ့ဖြန့်ပြပေးတဲ့လူတွေအဲ့လိုလေးပါမယ်ဒီအခါမှာတစ်ဖွဲ့ချင်းစီကိုလည်းဒီmediation ကနေပေါ့နော်သူတို့ဆွေးနွေးရဖြန့်ပြပြီးဒီလုပ်ငန်းစဉ်ကနေသူတို့ဘယ်လိုညှော်နေလဲပေါ့နော်ဘယ်လိုအဖြေမျိုးပေါ့နော်ဘယ်လိုဒီကနေသူတို့ညှော်နေလဲအဲ့ဒါမျိုးလေးလည်းနေပါမယ်ပြီးရခါမှာဒီတခြားဖွဲ့ကနေဥပမာအဖွဲ့ A နဲ့အဖွဲ့ B ဆိုလို့ရှိရင်အဖွဲ့ A ကိုလည်းအဖွဲ့ B စီကမြင်ချင်လဲပေါ့နော်အဖွဲ့ B စီကတရားမျိုးသူတို့ A ကနေလူချင်ပါတယ်တစ်ဖွဲ့နဲ့တစ်ဖွဲ့ပေါ့နော်သူရဲ့ဆန္ဒတွေပေါ့နော်သူဖြစ်ချင်တဲ့ဟာအဲ့ဒါတွေကိုလည်းမြင်မြင်ပါမယ်သူတို့ဘာတွေလုပ်ပေးနိုင်လဲအဲ့ဒါတွေအဲ့လိုမျိုးတွေလည်းမြင်ပါမယ်နောက်ပြီးတော့သူဒီ
ဒီဆွေးနွေးရဲ့အခါမှာဒီညီနိုင်ဆွေးနွေးရဲ့အခါမှာသူဘယ်လိုမျိုးသူရဲ့အနေနဲ့ပေါ့နော်ဘယ်လိုအဖြေထွက်လာနိုင်မလဲအဲ့ခါမှာဒီကိုနေရဲ့အခါမှာဒီမိကဥစားမိမေကုမဥစားမေကု leading question တွေပေါ့နော်ပြီးposing question တွေပေါ့သူအဲ့လိုမျိုးမေကုလေးသူတင့်တော်တယ်လို့နေလေးပါမယ်ဆိုတော့ဒီ mediator အနေနဲ့ဖြန့်ဖြေပေးရလူအနေနဲ့ကအရင်ဒီမေကုနေဒီမေးပေးဖို့အတွက်ပေါ့နော်ဒီလို dialogue မှာdialogue ဆွေးနွေးပွဲအတွက်ကအရင်မေကုနေတို့နေနိုင်ဖို့အတွက်ကိုဒါရေးကျိုးရောစီစဉ်ထားမယ်ဆိုတော့ research လုပ်ထားမယ်အဲ့ဒီခါမှာပြဿနာကိုဘာကြောင့်ဖြစ်တာလဲပေါ့နော်ဒီပြဿနာဘယ်လိုအခြေအနေနဲ့ဘာကြောင့်လဲအဲ့လိုပြဿနာကိုရှာဖွေထားပါမယ် identify လုပ်ထားမယ်ပြီးသူတို့ရဲ့ motivation တွေပေါ့နော်သူတို့ရဲ့စိတ်ဆော်မှုပေါ့နော်ဘာကြောင့်ဒီလိုလုပ်ရတယ်ဘာကြောင့်ဒီလိုလဲအဲ့ဒါတွေလည်းနားလည်အောင်လို့သိလာထားပါမယ်ပြီးတဲ့အခါမှာသူတို့တစ်ဖက်နဲ့တစ်ဖက်ပေါ့နော်တရားနဲ့တော့ mutual understanding ပေါ့နားလည်မှုရှိလားတစ်ဖက်နဲ့တစ်ဖက်ပေါ့ဒီဘောတူနားလည်ရရှိလားဆိုတာအပြန်အလှန်နားလည်မှုကိုလည်းရအောင်လို့လုပ်ပေးပါမယ်ဆိုတော့ဒီလိုမျိုးပဋိပက္ခဖြစ်နေတဲ့အဖွဲ့ကတစ်ဖက်နဲ့တစ်ဖက်နှစ်ဖွဲ့ဒီပဋိပက္ခမှာနှစ်ဖွဲ့ရှိရဆိုအဲ့နှစ်ဖွဲ့တစ်ဖွဲ့နဲ့တစ်ဖွဲ့စကားပြောချင်လာလို့ mediator ရဆောင်ရွက်ပေးရပါတော့ဆိုတော့တစ်ခါလေကျတော့စကားကိုလုံးလုံးမပြောချင်တာမျိုးရှိပါတယ်အဲ့လိုချင်းမျိုးတစ်ဖွဲ့နဲ့တစ်ဖွဲ့စကားကိုမပြောချင်ဆိုအဲ့ဒီခါမှာmediator အနေနဲ့ဖြန့်ဖြေပေးရလူနဲ့ဒီမျိုးမေးခွန်းတွေမေးမယ်အဲ့လိုမေးပြီးတဲ့အခါမှာသူတို့တစ်ဖွဲ့နဲ့တစ်ဖွဲ့စကားပြောချင်တာအောင်လို့ဖြန့်ဖြေပေးရဲ့သဘောဖြစ်ပါတယ်ဆိုတော့ဒီလိုမျိုး mediator တွေကနာပြောမေးခွန်းတွေမေးမယ်မေးခွန်းကိုရှင်းပြမယ်သူပြောချင်တာပေါ့နော်သူရဲ့စိတ်ထဲမှာသူရဲ့ motivation တွေအဲ့ဒါတွေသိအောင်လို့မေးပါမယ်မေးပြီးတဲ့အခါမှာဒီလိုမျိုးဒီလိုသူတို့ဆွေးနွေးချင်တာမေးခွန်းတွေမေးမယ်ပြီးရင်သူကအဲ့ဒီမေးခွန်းတွေမေးရဲ့မေးခွန်းတွေကဖြေပါမယ်အဲ့ဒီအဖြေကိုလည်း summarize ပေါ့နော်အကျဉ်းချုပ်ထုံးထုတ်ပြင်ဆင်ထားပါမယ်ဆိုတော့ summarize လုပ်တဲ့အခါမှာအဖွဲ့ A ကတော့ဘာတွေပြောသွားတယ်ဘယ်လိုဆွေးနွေးသွားတယ်အဖွဲ့ B ကတော့ဘာတွေပြောသွားတယ်ဆွေးနွေးသွားတယ်အဲ့ဒါလေးတွေအကုန်လုံးမှတ်ထားပါမယ်summarize လုပ်ထားမယ်ရေးမှတ်ထားမယ်ပြီးလို့ရှိရင်အဲ့ဒါတွေကိုဆွေးနွေးပါမယ်Okay. So after you have started the dialogue and you've asked questions and they've talked about problems, motivations, and then there's some sort of mutual understanding between the two parties, it is time to move on to the brainstorming section of the mediation process. So when you're brainstorming solutions, you want to encourage all parties to actively participate. You're not going to critique, as the goal is just for them to put ideas on the table, so they'll just put as many ideas as they like, and that they know that they should not feel committed to any of the ideas at this stage, since it's just the brainstorming. And if you find that they cannot think of solutions together, then maybe at this point you want to hold private meetings with each side. So instead of having them both at the table now, you're going to bring each party aside. And then in these private meetings, you also have your questions that you would have prepared to bring in case of a disagreement or in case that they do not want to think of solutions together. And so in these private meetings, you will try to understand their motivations and what is most important for them, and then get them to think of other possible solutions or anything else they could do to contribute to a solution. And so you'll do this for each side, and then you'll bring them back out together. And then at that point, you'll move on to the evaluating solutions stage. And so at this stage, the mediators would summarize any and all solutions discussed in both the private meetings
And I guess I was also supposed to put both the private meetings and the joint meetings, right? So in the joint meetings, they would have brainstormed, but maybe if they didn't feel or didn't want to brainstorm and you have to do the private meetings, then you would bring up all the solutions in both of them. And then after you've summarized these solutions that they brought to the table, you invite each side, both parties, to take over now and discuss and evaluate all of the solutions. So they will go through them one by one and discuss and evaluate all the solutions between themselves. And also feel free to encourage new solutions on the table as this stage progresses. And basically offer facilitation. So again, this is a facilitative mediation. So you are, at this stage, you will step back and let them do the evaluation. If you feel that maybe they're being disrespectful to each other or not listening, then you will jump in to make sure that there's order and to facilitate that dialogue and make it an easier process. Brainstorming solution ကတော့ဒီလိုဖြည့်ရှင်းဖို့အတွက်ပေါ့နော်ဘယ်လိုထောက်ထွက်ပြီးတော့ဘယ်လိုနည်းနဲ့ဖြည့်ရှင်းမလဲပေါ့အဲ့ဒီခါမှာဒီပဋိပက္ခမှာပါတဲ့အဖွဲ့အကုန်လုံးကသူကactively participate ပေါ့နော်သူတို့ကတက်ကြွကြွနဲ့သူတို့ကပါဝင်ဆွေးနွေးနိုင်ရပါမယ်သူတက်ကြွကြွနဲ့ပါဝင်ဆွေးနွေးအောင်လို့ mediator ကသူတို့ကိုအားပေးရပါမယ်သူညီပေးရပါမယ်နောက်ပြီးတော့သူတို့အကြံဉာဏ်တွေပေါ့နော် ideas တွေအဲ့ဒါတွေကိုသူတို့ဆွေးနွေးတဲ့စကားပေါ်မှာအဲ့လိုမျိုးဒီ idea တွေချပြရမယ်ပေါ့idea တွေကိုအကြံတွေပေါ့နော်ထွက်လာမယ်ဆိုတာမျိုးဒါတွန်းအားပေးရမျိုးမဟုတ်ဘဲနဲ့သူတို့ကဒီလိုမျိုးခုလို brainstorming stage ပေါ့နော်ဘယ်လိုဖြည့်ရှင်းနိုင်လဲလို့စဉ်းစားနေတဲ့အဆင့်မှာပေါ့နော်အဲ့လိုဒီကနေရှာဖွေနေတဲ့အဆင့်မှာပေါ့နော်ဒီလိုကလေးထိုးထွက်ပြီးဖောက်ထွက်ပြီးဖြေရမလဲညှိနှိုင်းရမယ်စဉ်းစားနေတဲ့အဒီအဆင့်မှာသူတို့အနေနဲ့ဒီလိုမျိုး idea တွေထွက်ကိုထွက်ရမယ်ပေးဖို့ပေးရမယ်ဒီညှိနှိုင်းတဲ့စကားပေါ်မှာဒီ idea တွေတင်ပြမယ်လို့သူတို့အနေနဲ့ဒါမဖြစ်မနေတင်ပြမယ်လို့သူတို့အဲ့လိုမျိုးသူတို့မှာတာဝန်ရှိရလို့မခံစားရစေရပါဘူးသူတို့ဒီတော့ရှင်နဲ့တင်ပြမယ်မရှိရင်လည်းကိစ္စမရှိဘူးပေါ့နော်အဲ့လိုမျိုးသူတို့အနေနဲ့ဖိအားပေးရမျိုးအဲ့လိုမခံစားစေရပါဘူးတကယ်လို့သူတို့ကဒီပဋိပက္ခဖြစ်နေအဖွဲ့နှစ်ဖွဲ့อ่ะပေါ့နော်နှစ်ဖွဲ့ရှိအဲ့နှစ်ဖွဲ့อ่ะသူတို့နှစ်ဖွဲ့လုံးပါတဲ့ဆွေးနွေးပွဲမှာသူတို့ကဒီလိုမျိုး solution ပေါ့နော်ဖြေရှင်းတဲ့မိသားစုသူတို့မစင်စားခုချိန်မှာမစင်စားနိုင်သေးဘူးပေါ့ကောင်းတယ်မရှိသေးဘူးအမှမပြောချင်သေးဘူးပေါ့နော်အဲ့လိုစင်စားနိုင်သေးဘူးဆိုလို့ရှိရင်လည်းmediator အနေနဲ့ဖြန့်ပြပေးတဲ့လူတွေနဲ့တစ်ဖွဲ့ချင်းစီ private meeting ပေါ့နော်တစ်ဖွဲ့လုံးနဲ့တတိုင်းနဲ့လုပ်တဲ့အစည်းအဝေးမှာသူဖြည့်ရှင်းတဲ့မိသားစုမစင်စားနိုင်ဘူးဆိုလို့ရှိရင်လည်း feedback meeting တွေ private meeting တွေ mediator တစ်ဖွဲ့ချင်းစီနဲ့လုပ်ပေးလို့ရပါတယ်လုပ်ပေးလို့ရပါတယ်နောက်တစ်ခါကျတော့ဒီ private meeting question တွေမှာသူတို့ရဲ့တစ်ဖွဲ့ချင်းစီနဲ့တွေ့ရ meeting တွေမှာဆိုလို့ရှိရင်သူတို့ရဲ့ motivation တွေပေါ့နော်သူတို့ရဲ့ဒီစိတ်ဆောမှုတွေဘာကြောင့်ဒီလိုလုပ်တာလဲဆိုတာတွေကိုနားလည်အောင်လို့ကြိုးစားပါမယ် mediator အနေနဲ့ဘာကြောင့်ဒီလိုမျိုးသူတို့ရဲ့ဒီလိုလုပ်တဲ့ဒီလိုသူတို့ရဲ့ motivation ကဘာကြောင့်သူတို့တဲ့အရေးကြီးတာလဲအဲ့ဒါတွေလည်းနားလည်အောင်ကြိုးစားပါမယ်ဒီအခါမှာသူတို့တွေကိုတခြားနည်းလမ်းတွေရောပေါ့နော်အခုသူတို့လက်ရှိသူတို့ကျင့်သုံးနေတဲ့နည်းလမ်းအပြင်တခြားဖြစ်နိုင်ခြေရှိတဲ့အလုပ်ဖြစ်တဲ့နည်းလမ်းတွေဘာတွေရှိလဲဆိုတာသူတို့စဉ်းစားခိုင်းပါမယ်တခြားဘယ်နည်းလမ်းတွေသူတို့သုံးလို့ရမယ်ဘယ်နည်းလမ်းတွေသူတို့ကျင့်သုံးလို့ရမယ်အဲ့လိုမျိုးလေးတွေပေးပါမယ်ဒီနည်းလမ်းဒီ solutions evaluating solution ပေါ့နော်ဒီဖြေရှင်းတဲ့နည်းလမ်းတွေသူတို့
သူဆွေးနွေးကြမယ်သူတို့ကသူတို့ဆွေးနွေးရဲ့ဒီပြပခါချင်းရောခွဲရဆွေးနွေးရဲ့ပြီးလို့ရှင်သူတို့အကျိုးဖြတ်နေပေါ့နော်အဲဒီခါမှာသူတို့ရဲ့ဒီ solution တွေအကုန်လုံးပေါ့သူတို့ဆွေးနွေးကြတယ်သူကသူဆွေးနွေးရဲ့နည်းလမ်းတွေအပြင်ထပ်ပြီးအစ်စ်ပေါ်လာတဲ့ solution တွေရှင်လည်းသူတို့ကပြင်ပြပြီးဆွေးနွေးခြင်းရှိရပါမယ်ပြီးရဲ့ခါမှာအဲဒီခါမှာအဲ့လိုအခြေအနေတွေမှာ mediator အနေနဲ့ဖြန့်ပြပေးတဲ့လူတွေကသူတို့ကို facilitate လုပ်ပြရပါတော့သူတို့ဆွေးနွေးခြင်းအောင်ဆွေးနွေးပြအောင်လို့သူကပံ့ပိုးပေးရပါဟိုလေအဓိကတော့ဆွေးနွေးတာပေါ့နော် mediator ကတော့နောက်တော့ဆက်ပြီးတော့ကြည့်နေတာပေါ့နော်ကြည့်ပြီးတော့ဆွေးနွေးလို့ရအောင်ဆွေးနွေးပွဲအလုပ်ဖြစ်မဖြစ်သွားကြည့်ပေးနေရယ်ဒီပံ့ပိုးပေးနေရယ်တမ်းနေတယ်သူကဆွေးနွေးနေတစ်ဖက်နဲ့တစ်ဖက်လေးစားမှုမရှိဘူး respect မရှိဘူးတစ်ဖက်နဲ့တစ်ဖက်နာတရားပြောတာတရားကနားမထောင်ဘူးအဲ့လိုမျိုးဆိုလို့ရှိရင်နော် mediator ကနေပြန်ဝင်ပြီးတော့ခဏနောက်တော့ဆက်ပြီးစောင့်ကြည့်ပေးနေတာနေပြီးတော့ဒီလိုတစ်ဖက်နဲ့တစ်ဖက်လေးစားမှုမရှိတော့နားထောင်မှုမရှိတော့ဆိုလို့ရှိရင်နော်ပြန်ပြီးတော့သူဆွေးနွေးပွဲလုပ်ဖြစ်အောင်လို့ဒီပေးပါမယ်ဒီပြီးတော့Okay, so alternative solutions. So all this while we've been talking about each side bringing up their solutions to the table, but there's a chance that the solution that side A wants might not come to pass. So they should have an alternative solution, which is referred to the BATNA for short, the ATNA, which means best alternative to a negotiated agreement. So that just means it's the best outcome they can expect if they fail to reach an agreement. So it's important that in these private meetings that you have at each side, that you ask them, well, what if we fail to come to an agreement at this mediation? What would be the next best thing? Right, and so an evaluation of each party's BATNA is critical if you are to establish the threshold at which they will reject an offer. So negotiators would determine this even before the talks begin. And so this is just helpful to understand okay, the threshold at which they would reject an offer, and if no solutions come to the table, if they can't agree to anything, what would have been the next best thing, an alternative. Of course, there's no guarantee that the alternative solution, that they would also agree to that as well, but it's good to make sure that they have a backup. In case their first solution doesn't hold up. Now to put our slide alternative solution တွေပေါ့နော်တခြားဖြည့်ရှင်းလို့ရမယ်ဖြည့်ရှင်းတခြားနည်းလမ်းတွေပေါ့နော်ဖြည့်ရှင်းတဲ့နည်းလမ်းအဲ့ဒါကြတော့ဒီ private meeting စီမှာပေါ့နော်တစ်ဖွဲ့ချင်းစီနဲ့တွေ့ရ meeting စီမှာအဖွဲ့ကိုသူတို့အားပေးမယ် encourage လုပ်ပေးမယ်သူတို့ကိုတခြားနည်းလမ်းတွေပေါ့နော် alternative တွေပေါ့ဒီနည်းလမ်းကိုနောက်နည်းလမ်းတွေပေါ့အဲ့ဒါကို partner လို့လည်းအတူပေါက်ခေါ်ပါတယ်သူရဲ့အရှိကောက်ကတော့ best alternative to a negotiated agreement မှာဆိုတော့အဲ့ဒီဟာကဘာလို့ဆိုလို့လဲဆိုတော့ partner ကတကယ်လို့သူတစ်ဖွဲ့သဘောတူဖို့မဖြစ်နိုင်ပေါ့နော်သဘောတူမှုမရနိုင်ဘူးဆိုလို့ရှိရင်အကောင်းဆုံးအဖြေပေါ့နော်outcome ပေါ့အဲ့ဒါဘာများသူညောင်းနေထားတဲ့ဟာပေါ့နော်ဒီလိုမျိုးတစ်ခွဲသဘောတူမှုမရဘူးဆိုလို့ရှိရင်အကောင်းဆုံးနောက်နည်းလမ်းတစ်ခုပေါ့နော် next best thing ကိုလည်းပြောလို့ရပါတယ်တဲ့အကောင်းဆုံးဖြစ်မဲ့ဒီနောက်မဟုတ်ဘူးဆိုရင်နောက်နည်းလမ်းနောက်အကောင်းဆုံးဖြစ်မဲ့နောက်တစ်ခုကဘာဖြစ်နိုင်မလဲပေါ့နော်အဲ့ဒါလေးကိုလည်းသူစဉ်းစားဖို့
ဒီလိုစဉ်းစားဖို့အတွက်ပြောထားပါမယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့တစ်ခွက်နဲ့နှစ်ခွက်ကဒီပဋိပက္ခဖြစ်နေတဲ့အဖွဲနှစ်ခွက်ကသူတို့နှစ်ခွက်လုံးသဘောတူတဲ့အခြေအနေမျိုးဆိုတာရောက်ဖို့ဆိုတာဘယ်သူမှတောင်းနေနိုင်အမမခံနိုင်ဘူးဆိုတော့လေအဲ့လိုမျိုးနှစ်ခွက်လုံးသဘောတူတာမဟုတ်ရင်တော့မှတခြားနည်းလမ်းတစ်ခုပေါ့နော်သူတို့သဘောတူနိုင်တဲ့အဖြေတစ်ခုပေါ့အဲ့ဒါမျိုးစဉ်းစားထားဖို့သူတို့စဉ်းစားခိုင်းပါမယ်ဆိုတော့ဒီတစ်ခွက်ချင်းစီရဲ့ပဋိပက္ခမှာပါတဲ့အဖွဲချင်းစီရဲ့ partner ပေါ့နော် best alternative ပေါ့အကောင်းဆုံးနည်းလမ်းနောက်တစ်ခုပေါ့အဲ့ဒါကိုသိထားဖို့အကဲဖြတ်ထားဖို့လိုအပ်ပါတယ်ရည်ကြည်ပါတယ်အဲ့တော့မှသူတို့ခံနိုင်ရှိတာပေါ့နော် threshold ပေါ့သူလက်ခံနိုင်တဲ့အနေထားအတိုင်းတာပေါ့နော်အဲ့ဒီဟာ level ပေါ့အဲ့ဒီဟာကဘယ်မှာ solution တော့သူတို့ကဒီလို offer လုပ်တဲ့ပေါ့နော်ဟာသူတို့ဒီလိုကန့်ဟန်းလာတဲ့ဟာသူတို့လက်မခံဘူးပေါ့နော်သူတို့ငင်းဆိုမယ်ပေါ့ဘယ်လို extend ဘယ်လိုလောက်ရလို့ရှိရင်ဘယ်လိုအနေထားရလို့ရှိရင်သူလက်ခံမယ်လက်မခံနိုင်အဲ့ဒါလေးကိုသိဖို့အတွက်အဲ့လိုမျိုးသိဖို့အတွက်ပေါ့နော်သူတို့လက်ခံနိုင်တဲ့နောက်ခြေနေတစ်ခုလည်းသိထားတာအရေးကြီးပါတယ်ဆိုတော့အဲ့ဒါကြောင့်မလို့ဒီလို effective negotiator ပေါ့နော်ညှိနှိုင်းဆွေးနွေးစီစဉ်ညှိနှိုင်းဆွေးနွေးပြီးရလူအနေနဲ့ negotiator အနေနဲ့ effective negotiator ပေါ့နော်အဲ့လိုမျိုးသိချအောင်ကျိုးရှိအောင်ဆောင်ရွက်ညှိနှိုင်းဆွေးနွေးပြီးနိုင်တဲ့ညှိနှိုင်းဆွေးနွေးပြီးရသူအနေနဲ့သူတို့ရဲ့ partner ကပါလဲပေါ့နော်တစ်ဖွဲ့ချင်းစီ partner တွေကပါရှိနိုင်တယ်ဒီလိုမျိုးနှစ်ဖွဲ့လုံးသဘောတူတာမဟုတ်ရင်တော့မှဒုတိယအကောင်းဆုံးလို့ပြောလို့ရမယ်ထင်ပါတယ်ခင်ဗျာ next best thing ပေါ့အဲ့ဒါပါလဲဆိုတာကိုသူသိထားဖို့ဆုံးဖြတ်ထားဖို့ဒီလိုဆွေးနွေးပွဲတွေမစခင်မှာသိထားဖို့အတွက်အဲ့လိုမျိုးသိရှိထားဖို့ပေါ့နော်အတွက်လိုအပ်ပါမယ်Okay, so now that we've talked about starting up the dialogue and the questions to understand motivations and problems, and then brainstorming solutions, doing private meetings if the joint meetings alone is not sufficient, evaluating solutions, also evaluating alternative solutions. Now we would come to the closing of the mediation process. And so that in that process, you would, as a mediator, you would summarize the outcome of the meeting and the solutions discussed. You would state the next steps of process implementation. So now that you have discussed solutions, you might want to put the results of the mediation in a document. If an agreement was not reached, unfortunately, you would think about next steps. However, if an agreement was reached, now you would plan on how that agreement would be implemented afterwards. And then after that is done, it's the closing process, so you congratulate parties for having a productive dialogue and say goodbye. So I put problems, process, and people because the process is about the problems, the process itself, and the people who are involved. And so it's important to keep that in mind. And yes, so that brings us to the end of my introduction on what mediation is and what that process looks like. Thank you. ဟုတ်ကဲ့ဒီမှာတကယ်ရှေ့ပိုင်းမှာပြောသွားတယ်ဒါလောက်ဒီဆွေးနွေးပွဲစတင်တဲ့အကြောင်းဘယ်လိုစတင်လဲနေကုန်နေအကြောင်းဒီခါမှာဒီငါဆွေးနွေးရပါတော့အဖြေထုတ်တဲ့ခါမှာဒီလမ်းနေအဖြေဘယ်လိုရှာပြမလဲပုံမှန်လက်ပေါ်ဒီတခြား
ဒီထွင်ပြီးတော့ပေါ့နော်ထိုးထွက်ပြီးတော့စဉ်းစားရေးနည်းလမ်းတွေအဲ့ဒါလေးကိုပြောကြပါတယ်ဒါပြီးတော့ဒီအကဲဖြတ်ပြီးတော့ပေါ့နော်ဒီ solution တွေကိုအဖြေပေါ့နော်ဖြေရှင်းတဲ့နည်းလမ်းတွေအဲ့ဒါလေးစဉ်းစားကြတယ်ဒါပြီးတော့ဒီလိုဖြေရှင်းတဲ့နည်းလမ်းပฏิပတ်ဖြစ်တဲ့အပိုင်းတစ်ပိုင်းကတော့သဘောတရားမရှိခဲ့နဲ့ alternative solution ပေါ့နော်နောက်ဖြေရှင်းနောက်တစ်မျိုးပေါ့နော်အဲ့ဒါတွေလည်းဆွေးနွေးပါတယ်ဆွေးနွေးပြီးခုနကဒီတော့ပြောပြခဲ့ပါတယ်အခုကတော့ဒီ distribution process ပေါ့နော်ဆွေးနွေးပြီးဒီလုပ်ငန်းစဉ်ကိုဘယ်လိုအဆုံးသတ်ကြမလဲဆိုတော့ဒီဆွေးနွေးပွဲတွေကနေအဖြေပေါ့နော် outcome ပေါ့အဖြေထွက်လာမယ်ဆွေးနွေးတဲ့အားတွေဒီဘယ်လိုဖြေရှင်းလဲပေါ့ solution တွေပေါ့အဲ့ဒါတွေကိုဆွေးနွေးကြတယ်ဆိုတော့အဲ့ဒီမှာကိုဒီဆွေးနွေးပွဲတွေကနေရလာတဲ့ရမယ့်အဖြေပေါ့နော် outcome ပေါ့အဲ့ဒါကိုsummarize လုပ်မယ်ဘယ်လိုမျိုးအဖြေထွက်လာတယ်ဘယ်လိုဖြေရှင်းလဲပေါ့နော်အဲ့ဒါတွေကိုပါပြီးတော့ဒီ summarize လုပ်ထားပါမယ်ပြီးလို့ရှိရင်ဘာလို့ဆွေးနွေးလဲပေါ့နော်အဲ့ဒါအကုန်လုံးကိုမှတ်တမ်းတင်ထားမယ်ပေါ့နော်မှတ်သားထားမယ်အဲ့ဒါပြဿနာတွေပေါ့နော်ဘယ်လိုပြဿနာတွေကနေပြီးတော့ဘယ်လိုဖြေရှာလိုက်လဲပေါ့ဘာလို့ဆိုတော့ဒီ process မှာဒီပြဿနာတွေဖြေရှင်းတယ်ဒီ process မှာလည်းဒါဒီပြဿနာဖြစ်တဲ့ပဋိပက္ခဖြစ်နေဆိုတာလူတွေပေါ့နော်လူတွေပါဝင်နေတယ်အဖွဲ့တွေပါဝင်နေတယ်ဆိုတော့ဒီလုပ်ငန်းစဉ်မှာပေါ့ mediation ဖြန့်ဖြေပေးတဲ့လုပ်ငန်းစဉ်မှာသဘောတူညီတာဒီပဋိပက္ခဖြစ်နေတဲ့အဖွဲ့ရဲ့အနေနဲ့ပါတယ်ဘယ်လိုမျိုးသဘောတူညီမှုရရှိသွားလဲပေါ့နော်ဒီဖြန့်ဖြေပေးတဲ့ mediation ရဲ့အဖြေကဘယ်လိုအဖြေဘယ်လိုရစားပေါ့နော်ဒီရင်ကြားလက်ကဘယ်လိုရှိလဲအဲ့ဒါလေးကုန်လို့စာမှတ်ထားပါမယ် document ပေါ့နော်ဒီပတ်ထားမယ်ဒီလိုဆုံးဖြတ်ဒီဆွေးနွေးပွဲတွေကနှစ်ဖက်လုံးကဒီပဋိပက္ခဖြစ်တဲ့အဖွဲ့ရဲ့အနေနဲ့ပြင်ပနေတာပေါ့နော်သဘောတူညီကြရင်ဆိုလို့ရှိရင်နောက်ဆရာပါလို့ဆက်လုပ်နေဆိုတာကိုစဉ်းစားကြပါမယ်ဒီလိုမျိုးသူ agreement ကမရဘူးသဘောတူညီတာနှစ်ဖက်လုံးကသဘောမတူဘူးပေါ့နော်sorry ဒီနှစ်ဖက်လုံးကဘာတူညီမရရှိဘူးပေါ့နော်အဲ့လိုဆိုရင်သဘောတူဆိုလို့ရှိရင်နောက်ဆက်အပ်ပါလို့နော်ဆိုနောက်ဆက်အပ်ပါလို့နေဆိုတာကစဉ်းစားထားပါမယ်တကယ်လို့နှစ်ဖက်လုံးကဒီကဖြစ်တဲ့အဖွဲ့တွေကတို့သဘောတူညီမှုရရှိရဆိုလို့ရှိရင်လေဒီသဘောတူတဲ့ဟာကိုဘယ်လိုအကောင့်ထဲပေါ်မလဲပေါ့နော်အဲ့ဒါကိုအစီအစဉ်တွေချပြီးတော့ဆွေးနွေးပါမယ်ပြီးရဲ့အခါမှာဒီဆွေးနွေးပွဲမှာပါတဲ့ဒီကိုအကုန်လုံးကို congratulate လုပ်မယ်ပေါ့နော်ဂုဏ်ပြုမယ်ပြီးရဲ့အခါမှာဒီလိုမျိုးသူကproductive dialogue ပေါ့နော်ဒီနိုင်ဆွေးနွေးတဲ့အခါမှာအကုန်လုံးအကျိုးရှိအောင်အကျိုးဖြစ်ထွန်းအောင်ဆွေးနွေးပြီးတဲ့အတွက်ဆွေးနွေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆိုပြီးတော့ congratulate လုပ်မယ်ပြီးတော့သူကနှုတ်ဆက်အားပြောချပါမယ်ဒါတော့ဒီတဲ့ဆုံးသက်ဖြစ်ပါတယ်အခုသူbasmati ပြောတာပါပြန်ပြီးနေသူ invitation ရဲ့ introduction ကိုသူပြောပြပေးရတဲ့ကျေးဇူးတင်ပါတယ်Okay, thank you. Thank you, Ms. Basmati and translator Kim Wimya. We will see you later.
Yeah, the not be a loving, busy to not a job, the condition about the body, the talking about this to the job. So this is time for brief lunch for us also. So we will stop now. Thank you. Thank you for having me and thank you for listening. I hope that it was informative and I wish you all a wonderful rest of the day. Sure. Okay, basmati ပြောပါတယ်။ကြားပြီးနေရင်အခုတို့ဒီပြောပြရဲပြောပြခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်။အခုဒီပြောပြရဲရှောက်တဲ့တိုင်းပုံကလည်းinformative ဖြစ်နေသူတို့အကျိုးရှိနေလို့ပြောနေပါတယ်။ဆရာတော်ဖျားနေအခုမှာဆောင်ပြီးပြည့်အားလုံးနဲ့ကောင်းကောင်းမှုဖြစ်ပါစေလို့ဆုတောင်းပါတယ်။ Thank you very much, Basmati. I really appreciate. We are so thankful to have your expertise on this mediation, introduction to mediation, talk and presentation, and knowledge. Thank you. Bye.